ယွင်းနေတိတ်ကိုလာပုံနံလေးကခလေးသာသာထင်ငယ်ရဒါဗီမိကူလီချစ်ပြီးမငြုံတီးစားမိနေတယ်လို့ဖြစ်မျိုးမိုက်တွေပြုတ်ထားတော့ဘာလို့ရှိတာပေါ့လေအဲ့လိုမျိုးမယုံကြည်နိုင်တော့အဲ့လိုမျိုးလှုပ်ထားတယ်ပြောရှိကြုံခဲ့မှုပါတယ်ကိုကြီးတယောက်ဆိုလို့ဆိုရင်တချင်းတောင်းရင်လည်းမျက်နှာကိုကုန်းတွေလေးနဲ့ထွေးလိုက်တာပေါ့လေအဲ့လိုမျိုးလေးတွေရှိတာမြမလာခင်မီမအရှင်းစားဆိုတော့9နှစ်10နှစ်အလာ okay တရားဖို့သုံးပုတ်စာအမအဲ့ဒီမှာဆိုလို့ဆိုရင်အမပိုးကြီးဇန်တို့တချင်းနေတယ်ပွဲလိုက်ပြီးတော့ဆိုတာကြတော့ကျွန်တော်15နဲ့တားလောက်ပေါ့မင်္ဂလာပါဟုတ်ကဲ့ပါကျွန်တော်တေးတေးဆိုတေးဟုတ်တယ်တေးတေးဆိုတေးတေးဆိုမင်းမင်းဆိုမင်းဆိုဖြစ်ပါတယ်ကနောင်ပါအခုလည်းမင်းဆိုဟုတ်ကဲ့ကျွန်တော်နာမည်မူမြစ်ပါကျွန်တော်လူသားတွေကိုကူညီနေတာတော့ငမိုးနှင်းပလဲအကောင့်နဲ့ဖြစ်ပါတယ်ဗျကျွန်တော်ကနော်ငမိုးနှင်းပလဲပါဟုတ်ကဲ့ပါအတို့လိုဒါဘလိုလေးတော့ဆက်ကြတယ်အားလုံးပါလားဘာတော့မတော်ဘူးဗျာမတော်ပါဘူးမဟုတ်ဘူးဗျာမတော်ပါဘူးဗျဟုတ်ကဲ့ဟုတ်ကဲ့ပါအခုဘလိုလေးပြည့်ပြည့်သွားကြတယ်လိုင်းပေါ်မှာပေါ့လိုင်းပေါ်မှာအကိုကြီးကဒါပရဟိတသူကတကူတော့ပရဟိတသူစွမ်းတယ်လို့သူကူညီတယ်သူ့ရဲ့ပုံရိပ်ကလေးတွေတင်တယ်လေအဲ့ဒီခါမှာကျွန်တော်ဟိုနောက်ကအတီးတယောက်ကကျွန်တော်ကအော်လိုင်းဖွင့်ဟို Facebook ကိုလိုင်းဖွင့်ထားတယ်ဆိုတော့ကျွန်တော်ပြောပြတယ်အဲ့ဒီအချိန်လေးမှာကျွန်တော်ကိုကြီးနဲ့တွေ့တယ်ပေါ့အဲ့ဒီမှာကိုကြီးကိုကျွန်တော်အာမက်ဆေ့ချ်နေပြီးတော့ဆက်သွယ်ပြီးတော့ကျွန်တော်ကိုကြီးကိုဖုန်းနံပါတ်တွေတောင်းတယ်အဲ့ကိုကြီးကချက်ချင်းကျွန်တော်ကိုလှမ်းပြီးတော့ဖုန်းဆက်ပါတယ်ဟုတ်ကဲ့အဲ့လိုမျိုးပေါ့ကျွန်တော်တို့တွေ့ကြည့်ထားကြတာပေါ့ဟုတ်ဒီကျွန်တော်ရဲ့လက်ဦးဆရာဖခင်ဆရာဦးမင်းကျွန်းစိုးရဲ့တချင်းလေးတွေကိုကျွန်တော်ရဲ့ပထမဆုံးခြေလှမ်းလေးမှာဆရာရဲ့ Master Beat တချင်းလေးတွေကိုစိုးဝင်ရတဲ့အတွက်အထူးပြောပါတယ်ပြီးတော့ဟုတ်ကဲ့ကျွန်တော်ကိုအတန်းတွင်းပြီးတဲ့ဟုတ်ကဲ့ကိုရတာအောင်လို့ဟုတ်ကဲ့စတူဒီယိုကင်မရာရိုက်ကူးရေးအဖွဲ့သားတွေအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ဟိုကျွန်တော်ဆရာမင်းညိုဆိုးကကျွန်တော်လှမ်းပြောတယ်ဗောဗျာရတာကြီးဒီမှာဟိုတိုင်းပေါ်မှာဟိုမင်းလေးတန်ရောက်ကြာလေးတန်နဲ့ဆိုနေတဲ့ကလေးလေးမင်းမင်းစောအဲ့ဒါဆရာလုတ်ပေးခြင်းနဲ့တဲ့လုတ်ပေးခြင်းနဲ့ကွာတဲ့အဲ့ဒါဆရာရှင်မင်းလည်းဝိုင်းပြီးပန်ပူးပေးပါလားဆိုတော့ねကျွန်တော်လည်းအဲ့ဒါဆိုလို့ရှင်ကျွန်တော်အတန်သွင်းပေးမယ်အတန်ဖမ်းပေးမယ်ပေါ့ဗျာတန်ဖမ်းပေးမယ်အတန်ဖမ်းပေးပြီးတော့သူ့ရုပ်လေးတွေပါရိုက်ပေးမယ်ကျွန်တော်ဘက်ကတိုက်နိုင်တဲ့ဘက်ကနေပြီးတော့အမ်ဘူလေးရိုက်မယ်ရိုက်ပြီးတော့လုတ်ပေးခြင်းနဲ့စိတ်ကလေးနဲ့သူတို့ကျွန်တော်ကူညီပေးခြင်းလို့ကျွန်တော်စတူဒီယိုလှမ်းဆက်သွယ်ခေါ်လိုက်တာပါဗျာပထမဆုံးသူတို့အတန်လေးသွင်းပေးမယ်ပေါ့နော်ဆရာမင်းချစ်တဲ့တချင်းတွေသူ့ရဲ့ပထမခြေလှမ်းသူတို့ပြောလို့ရတာပေါ့နော်အကြောင်းသူခေါ်လိုက်တာဒီနေ့တချင်းသွင်းမဲ့တချင်းလေးနာမည်ရအမတ်တရရင်ခုန်ချင်းပေါ့ဟိုပါပေါ့ကျွန်တော်ရဲ့ပထမအဦးဆုံးဒါခြေလှမ်းလည်းဖြစ်တယ်ဆိုတော့ဟုတ်ကဲ့ပါဒါစတူဒီယိုမှာဆိုတာကျွန်တော်တခါမှအဲ့လိုမျိုးမသွင်းခဲ့ဘူးလေဟုတ်ကဲ့အဲ့ဒါကျွန်တော်ရင်ခုန်ပါတယ်ကျွန်တော်ရင်ခုန်ချင်းမြတ်စွာနဲ့ပေါ့ဟုတ်ဒီတချင်းလေးနဲ့တိုက်ဆိုင်ပါဟုတ်ယမနာကင်းလေးမှာငါနေဝေတော့သွားမှာအလင်းတော့အနုပညာဝန္ဒနာပါရပေါ့အဲ့ဒီဟိုလည်းအရှင်းစားဆိုတော့9နှစ်10နှစ်အဲ့ဒီလောက်ကခလေးဘွားအနော်တော့ပွဲတွေလိုက်မဆိုးသေးဘူးပေါ့ခလေးဘွားဆိုတော့ကိုရက်ကွယ်မှာပဲကိုဆိုးတယ်ကိုရက်ကွယ်ကဥသိတို့ဘက်ဝိုင်းနေရှိရင်လည်းလိုက်ပြီးတော့ဆိုးတာပဲခလေးဆိုတော့ခလေးတန်လေးပေါ့လေကျွန်တော်တို့နာမှာကာလာ okay ရှိတယ်လေဘွေးစီဗီဒီယိုယုံခက်ဆိုတော့ကာလာ okay တရားဖို့သုံးပုတ်စာအမအဲ့ဒီမှာဆိုတော့ဆိုတော့ဆင်အမပိုးကြီးဇန်တို့တချင်းနေတယ်ကိုကခလေးတန်လေးဆိုတော့လေအဲအဲ့လိုမျိုးပေါ့အဲ့လိုတချင်းမျိုးလေးတွေဆိုတယ်နောက်ကျွန်တော်ပွဲလိုက်ပြီးတော့ဆိုတာကြတော့ကျွန်တော်15နှစ်သားလောက်ပေါ့15နှစ်ตาล่ะมาจนป่วยไล่ไปแล้วสู้ไปยุบีลุยอมีเจตุสงไงนาเจตเรအတန်းနဲ့တန်းကျွန်တော်ဆိုတာကြတော့ဒါနဲ့မှအဲလိုမျိုးပေါ့အဲရင်တော့အိမ်မှာအပြောဆိုတာပေါ့ကျွန်တော်တချင်းမဆိုခင်တော့အဲအိမ်မှာအဲလိုမျိုးအပြောကိုကိုတယောက်တည်းဆိုကြည့်တယ်မိန်းကလေးတန်းယောက်ျားလေးတန်းအဲလိုဆိုကြည့်တော့အဲကိုယ်အစဉ်ပြေးနေတာပဲဆိုတော့အဲ့ဒါနေမှာလဲကိုကဖြောပြမှုလေးတွေမှာကျတော့အဲ့လိုမျိုးခုနကကျွန်တော်ကကီးဘုတ်မတီးဘူးလေကီးဘုတ်မတီးတွေပဲねကျွန်တော်က VCD ကာလာ okay နဲ့ဆိုတာဆိုတော့မင်္ဂလာဆောင်တွေဆိုရတယ်လေမင်္ဂလာဆောင်တွေပါတယ်ဆိုတော့အဲအခါတော်ပေးတဲ့ချင်းလေးတွေကျတော့အဲအဲ့ဒီခုနကအဲဟာပေါ့မင်္ဂလာတေးလို့ဟာမျိုးလေးတွေနှစ်ကိုယ်လိုချစ်သမျှလို့ဟာမျိုးလေးတွေအဲလေးတွေကျတော့ကျွန်တော်အဲ့ဇုံလွဲလေးတွေစိုးကြည့်တာပေါ့လေစိုးကြည့်တော့အဲပြိသက်ကလက်ခံတယ်ပေါ့အဲလက်ခံတယ်ပေါ့သူတို့သဘောကျကြတယ်ပေါ့သဘောကျကြတယ်ဆိုတော့ဒါကျွန်တော်အဲ့မှနေကျွန်တော်မိန်းကလေးတန်ယောက်ျားလေးတန်ကျွန်တော်အဲလိုစိုးပြစ်သွားတာပေါ့လေဆို
တာကျွန်တော်တို့ရဲ့အမှတ်တရလေးဆိုတော့အဲအဲ့လိုမျိုးပေါ့မိုက်တွေဖြုတ်ထားတော့ဘာလို့လဲရှိတာပေါ့လေအဲ့လိုမျိုးအဲသူတို့မယုံတာပေါ့ခုနကမယုံနိုင်မယုံကြည်နိုင်တော့အဲ့လိုမျိုးလှုပ်ထားတယ်ပြောရှိကြုံခဲ့ဘူးပါတယ်ပထမတော့စိတ်ထဲမှာတော့အဲ့လိုမျိုးအခက်မသိတော့နည်းနည်းတော့ဟဲ့ဘာဖြစ်တာလဲပေါ့ဒါကိုကတော့ဟိုလိုမျိုးတော့မရှိပါဘူးဒါမှအော်မိုက်လှုပ်ထားလားဘာလားပေါ့မိုက်ကြိုးတွေပါလှုပ်တော့တာဖြစ်နေတာပေါ့အဲ့လိုမျိုးဆိုတော့အဲနောက်ပိုင်းကျတော့ကိုအဲ့လိုမျိုးပွဲစီဟာဖြစ်တဲ့ငှားတဲ့လူတွေပြောဟာမင်းတောင်မယုံလို့စမ်းတဲ့လူတွေစမ်းတာအော်ဟုတ်လားပေါ့ကိုကြီးတရားဆိုလို့ဆိုရင်တချင်းတောင်းရင်လည်းမှသူဟာဖြစ်လို့ဆိုပြီးတော့သူလည်းဘိုးနာပဲနေပါလိမ့်မယ်ကျွန်တော်ကအဲ့လိုမျက်နှာကိုကွန်ဒရီလေးနဲ့ထွေးလိုက်တာပေါ့လေအဲ့လိုမျိုးလေးတွေရှိပါတယ်ပုံနှံလေးကခလေးသာသာထင်ငယ်ရာဒါဗီမိကူလီချစ်ပြီးမှနီယုတ်တီစာမိနေတယ်လို့ဖြစ်မျိုးကိုရင်တွေတုံနေပြီချစ်လေးရေလူကိုဒုက္ခပေးတာလဲလှဲသွားတယ်ဒီလူဖြစ်တွေကိုတီလေးကွေအဲငရုတ်တီတချင်းကကျွန်တော်အဲ့အဝမာလေးကျွန်တော်စတားကိုနိုင်စောင်းပေါဆိုင်ပါလေကျွန်တော်ဆရာကိုတွေးဖို့ကျွန်တော်စူးစမ်းနေတာပေါ့လေစူးစမ်းနေတာဆိုတော့ဆရာနဲ့မတွေ့ခင်လေးမှာကျွန်တော်အဲ့လိုမျိုးပေါဆိုင်လေးကိုကျွန်တော်သွားတယ်ပေါ့သွားနေတဲ့အချိန်လေးမှာအဲ့လိုမျိုးကျွန်တော်ဒီဥစ္စာလေးကိုပေါက်သွားဖို့ဝင်ဝင်နဲ့ပေါဆန်းတဲ့အနေနဲ့ကျွန်တော်အဲ့လိုမျိုးစိုးခဲ့တယ်ပေါ့ဆရာမင်းကြီးဆိုကျွန်တော်ကလေးစားခဲ့ကျွန်တော်ဝန်ထမ်းပွားတော့ပေါ့နော်ဆရာကြက်ခဲ့နောက်ဒီကလေးကလည်းဟိုကိုပညာကလူ crazy ဆရာမင်းကြီးဆိုရဲ့ crazy လုံးဝ crazy ဆိုတော့သူအဲ့ဒီထဲကအကုန်လုံးအဆင်ပြေတော့ဆရာမင်းကြီးဆိုတွေးမအောင်ရတော့မယ်ဘလို့ကျွန်တော်တွေးရမလဲပေါ့တော့ तू ကမစင်ရတဲ့ဒါတွေးထားတယ်နော်ဟုတ်တယ်ကိုမစင်ရဆရာလာပါလို့ပြောတယ်နော်ဟုတ်ကဲ့ဆရာလိမ့်စာလေးပေးလို့ဆရာလိမ့်စာလေးပေးရဲ့ဆရာလိမ့်စာပေးရဲ့အတွက် तू ကဆရာမင်းကြီးဆိုနဲ့တွေးချင်တယ်လဲပြောပေါ့ကျွန်တော်ချက်ချင်းကျွန်တော်ဆရာစီကိုလိုက်ပို့တာပေါ့အကုန်လုံး तू ပြေရလာတဲ့ကျွန်တော်အကုန်လုံးလိုက်လုပ်ပေးတာပေါ့ဆရာတို့ကလည်းကိုညီပြီးအကုန်လုံးဒါကိုရကိုရတောင်တို့ဟာလာကိုကျော်မင်းတို့အကုန်လုံးမှာကိုညီရတယ်ကိုကြီးပုံမိုးနေမလဲเนาะကိုညီနေတဲ့အချိန်မှာကျွန်တော်ရဲ့အနုပညာဝါစာရှိသေးပါတယ်ဒါကြောင့်မို့လို့ကျွန်တော်ကိုပွဲငါချင်းနဲ့သူပြီးဖြစ်စေတင်းတချင်းအချင်းသူဖြစ်သေးတရားအတီးလုံး music ပေါ့လေအချင်းသူတွေဖြစ်စေဆရာဝင်ချုံဆိုဆက်သွယ်လို့ရပါတယ်ပြီးတော့ကိုကြီးကိုရတောင်လည်းဆက်သွယ်လို့ရပါတယ်ကျွန်တော်တချင်းတွင်းတဲ့အတွေ့အကြုံလေးရတော့ကျွန်တော်ยินดีท้าคุมมาเลยอตันนี่ลงมาโอเคว่าบ่เลยอตันนี่แหละมามาเลยซูบาเลยถ้าเสียเอ๋เสียเอ๋ทะชินตาအပေါ်နဲ့ပြနေကြမှာတာပြီးတချင်းဆိုတော့လေကျွန်တော်အရန်တောင်းဝန်ကြီးပါတယ်ဒီတချင်းကိုတွန်းရတာဟုတ်ကဲ့ကျွန်တော်အမှားမှလည်းဆိုပါတယ်ဟုတ်ကဲ့ဒါပေမဲ့ကျွန်တော်ခုလိုတွန်းရတဲ့အတွက်ကတော့ကျွန်တော်အရန်ပြောပါတယ်ခင်ဗျဒီကကအမင်းအာယုံမတန်ဆွမ်းသူလောကမှာတေးရေးတေးဆိုရှိပါပြီဆိုတဲ့ဥစ္စာကိုကျွန်တော်ထုတ်ပါကျင်တေးရေးတေးဆိုဆိုတာရှိရင်ရှိနိုင်မယ်တေးရေးဆိုတာမရှိနိုင်ဘူးပေါ့လေအဲ့ဒီခါမှာကျွန်တော်တေးရေးတေးဆိုဖြစ်ပါနောက်ပိုင်းကျလို့ဆိုရင်ကျွန်တော်ဆရာတချင်းတွေလည်းဆိုမယ်ကျွန်တော်ကိုယ်တိုင်ရေးတဲ့တချင်းတွေလည်းအလိုမျိုးဆိုပြမယ်ပေါ့လေဒါကျွန်တော်လိုမျိုးရပုံသီးလူတွေလည်းရှိပါတယ်ဒါကြောင့်အမငယ်ပါနဲ့ရေးကြည့်ပါစိုးကြည့်ပါသမားပြောတဲ့စကားကိုနားထောင်ပါပတ်ဝန်းကျင် location ကိုကိုယ်ကိုယ်တိုင်မြင်ရမှာမဟုတ်ပါဘူးလူတဲ့သမားပြောတဲ့စကားလေးတွေကိုနားထောင်ပါမှတ်သားသင့်တာမှတ်သားပါမမှတ်သားသင့်တာမမှတ်သားနဲ့ပေါ့လေဟာလာကိုယ်တို့ကောင်းကျိုးရှိမြတ်ဟာလေးတွေဆိုမှတ်ထားပါတရားကိုယ်တွေမြင်များနားထောင်ပါစာပေဟောပြောပွဲတွေမြင်များနားထောင်ပါအမတရားရင်ခုံရင်